ပကိုးမြို့နယ်ရင်းလုံငန်းကြီးကြပ်ရေးကော်မတီဥက္ကဋ္ဌကိုတာဝန်ကဖယ်ရှားပေးဖို့ရင်းလိုင်း23လိုင်းကရင်းလိုင်းတာဝန်ခံတွေနဲ့ရင်းပိုင်ရှင်တွေရင်းမောင်းတွေစုပေါင်းပြီးတိုင်ကြားထားပါတယ်။အောင်စိုးမိုးသတင်းပေးပို့ထားပါတယ်ရှင်။ ပကိုးမြို့နယ်ရင်းလုံငန်းများကြီးကြပ်ရေးကော်မတီဥက္ကဋ္ဌဦးစိုးအောင်ကိုတာဝန်ကဖယ်ရှားပေးဖို့ဆိုပြီးအမှတ်1အမှတ်3အမှတ်9နဲ့ကြံတိုင်းအောင်မုံမခရင်းလိုင်းအပါဝင်ရင်းလိုင်းပေါင်း23လိုင်းကလိုင်းတာဝန်ခံတွေလိုင်းဥက္ကဋ္ဌတွေနဲ့ရင်ပိုင်ရှင်တွေရင်ပေါင်းတွေရင်လုံသားတွေလေးရာလောက်ကပကိုးတိုင်းအစိုးရအဖွဲ့ရုပ်ကိုဒီဇင်ဘာလ3ရက်နေ့ကတည်းကတိုင်ကြားထားပါတယ်။ရင်
ထားပါတယ်အဲ့တော့မိမိကိုကြိုးတွေနဲ့ဒီနေ့ငါအဦးရဖြစ်လာပြီငါလှုပ်ချင်တာလှုပ်မယ်ငါသုံးချင်တာသုံးမယ်ဆိုတော့စနစ်ကိုမိသူမိဘမှလက်ခံမှလည်းမဟုတ်ဘူးဒါကြောင့်လဲဆိုတော့သူချတာနဲ့ငွေလည်းမဟုတ်ဘူးအများအသိန်းပေါင်းဆိုမြို့ပေါ်ကရှိတဲ့22သိန်းရှိတဲ့ငွေရဲ့ပမာဏအားလုံးထူထောင်ပြီးတော့မြို့နယ်ကျန်လုံးဝိုင်းကိုကျွန်တော်တို့ကလှမ်းစဉ်ပေးဆပ်ရတယ်အဲဒါကြောင့်ကျွန်တော်တို့ကဒီဥဆုံးအောင်နဲ့ပတ်သက်ပြီးတော့အလိုမကျဘူးဆိုတာလည်းကျွန်တော်တို့လှမ်းစဉ်ရှင်းတန်းမှာကျွန်တော်တို့ဒီနေ့သုံးဆွဲမှုဘလောက်ဒီဥစ္စာဘလောက်ကုန်ကြရတယ်ဘလောက်ဝင်ရင်းဖြစ်တယ်ဆိုတော့ကျွန်တော်တို့အစည်းအဝေးခေါ်တိုင်းဓာရီလည်းကျွန်တော်တို့တစ်ခါမှမပြရသေးဘူးအုံနာကြီးတော့မရတော့ဘူးဒါပြီးတော့ तू ကတိတိကျမရှိဘူးတိတိကျမရှိဘူးကျွန်တော်တို့ကဖြစ်ချင်တာဖျားကြီးကဖျားကြီးမှတည်ပြီးနော်ဘောနဲ့ကြီးကဘောနဲ့ကြီးမှတည်ပြီးပေါ့အဲ့လိုသူ့ကိတ်လေးနဲ့သူဖြစ်လာလို့ရင်သူ့တို့လည်းဘာမှမပြောကျွန်တော်တို့လည်းဘာမှမပြောအခုကကျွန်တော်တို့ဒုက္ခရောက်တော့သူကတမင်လုံးတူဖြစ်နေတယ်အခုလိုတိုင်ကြတဲ့အပေါ်ဥပဒေပေါင်းတွဲကနေဖြည့်ရှင်းနိုင်တယ်လို့မြို့နယ်ရေလုံငန်းများကြီးကြပ်ရေးကော်မတီဥက္ကဋ္ဌကပြောပါတယ်ဥပမာသူတို့ကိုနေမော်တော့ပုံကိုရေးရတော့လည်းကောင်းအမြင်ကြည်လင်တော့လည်းကောင်းဟိုမေးမြန်းရင်လည်းကျွန်တော်ပြောနိုင်ပါတယ်တိုင်သားရတော့လည်းကျွန်တော်အချိန်ဥပဒေအတွင်းရနေပြီးတော့အလုံးကိုဖြည့်ရှင်းနိုင်ပါတယ်ဆိုတဲ့အကြောင်းပြောပြတော့လိုပါတယ်နောက်ပြီးတော့ကျွန်တော်6လပြည့်တဲ့အချိန်မှာပဲကျွန်တော်တို့မြို့နယ်စင်းစစ်ရောင်းရနေပြီးတော့ဆင်းခေါ်စစ်ပြီးွားပါပြီကျွန်တော်ကိုစင်းစစ်မှာအပြစ်ရှိရလို့ပြန်ကြားချက်တော့အခုထိမရောက်သေးပါဘူးကျွန်တော်စင်းစစ်ကိုအလုံးစုံစင်းစစ်ခံထားပါတယ်အခုကိစ္စကိုဗဟုတိုင်းလုပ်ငန်းလိုင်စင်နဲ့တယ်ယူပို့ဆောင်ရေးကြီးကြပ်ညှိနှိုင်းမှုဌာနကဥဆောင်ပြီးတိုင်းဥပဒေတိုင်းရေလုံငန်းများကြီးကြပ်ရေးကော်မတီတို့နဲ့ပုတ်အဖွဲ့အဖွဲ့ကစစ်ဆေးပေးဖို့တိုင်းဒေသကြီးအစိုးရကနေတာဝန်ပေးထားတယ်လို့သိရပါတယ်ကျွန်တော်အောင်ဆုံးမို့ပါ